ောက်ဆုံးထုတ်တဲ့တုတ်ကကျွန်တော်ဟာအုပ်ရည်3000ငွေရောင်းထားတယ်ဗျဒုတိယတုတ်ကတော့ကျွန်တော်1000ငွေရောင်းထားတယ်ဗျတွေ့ကြုံနေဆိုတော့တွေ့ကြုံနေ sharing လုပ်ပေးရစာရေးဆရာလို့ပြောတာမဟုတ်ကိုကြီးကနေညီမလေးတို့ experience ပေးတဲ့ပုံစံမျိုးဆိုတော့ဟိုလူတွေဖတ်တဲ့သူတွေအတွက်လည်းအဆင်ပြေရနောက်တစ်ချက်ကပို့ရောင်းရတဲ့အချက်ကကျွန်တော်ဒီအငွေတွေကိုကျွန်တော်မယူအကုန်လုံးကျွန်တော်လှူမယ်လို့စာရေးကပြောထားပြီးသားအဲ့ဆောင်5000ရောင်းရတဲ့3900ကိုဝင်ဆောင်နေမီးမဖွားနိုင်ဖြစ်တာပေါ့သူတို့ငွေကြေးခက်ခဲတော့တချို့ကျအိမ်မှာမွေးကြတယ်တချို့ကျလက်တယ်နဲ့မွေးကြတယ်အဲ့လိုလူတွေတူကိုကျွန်တော်တို့2000နှုန်းနဲ့ကျွန်တော်တို့ကူညီပြီးမွေးပေးခဲ့တာအခုဆိုအဲ့ဆောင်ကပတ်စံနဲ့ဆိုကလေးပေါင်းအယောက်350ကျွန်တော်တို့မွေးပေးနိုင်ခဲ့တယ်ဗျကျွန်တော်တို့မန်တိုင်းပြောရင်ကျွန်တော်တို့ brighter ငွေအလူလိုက်မခံဘူးဗျကျွန်တော်ငွေနဲ့ပဲကျွန်တော်လားစင်ရတဲ့ငွေနဲ့လှူတယ်ကျွန်တော် post တွေ့လို့လာလှူရတဲ့သူရှိတယ်သူတို့ငွေနဲ့ကျွန်တော်လှူတယ်ဗျဒီမှာဆိုဗျာကိုလောကနဲ့3900လောက်ရတာတုံးချင်မှာပေါ့ဘာပြောလဲဒါကျွန်တော်အဲ့လိုစိတ်မရှိဘူးကျွန်တော်မှာဒီငွေပေါ်မှာကျွန်တော်လိုချင်စိတ်မရှိဘူးကျွန်တော်ခံယူလာကြတော့ကိုတက်နိုင်တာကိုခက်ခဲတဲ့သူတွေကိုလှုပ်ပေးလိုက်အဲ့လိုလှုပ်ပေးခြင်းအပြင်ကျွန်တော်တစ်ဖက်မှာကျွန်တော်အကျိုးပေးပြီးကျွန်တော်လုပ်ငန်းတွေပြန်အဆင်ပြေမယ်လို့ပဲကျွန်တော်ယုံကြည်ထားတယ်ကျွန်တော်ကနှစ်အုပ်ထုတ်တာပေါ့နော်အာတနစ်ကကြတော့ကျွန်တော် hope ဆိုပြီးစားထွက်တယ်ကျွန်တော်ရဲ့ပထမဆုံးစာအုပ်ပေါ့နော်အပြာမနစ်ကတော့ကျွန်တော်ပြီဆိုရယ်ဆောင်းလေးထွက်တာပြတုံးနဲ့တော့တနစ်ချာပြကျွန်တော်တနစ်မှတုံးပဲထွက်တာဟုတ်ဟုတ်လိုမျိုးกว่าချာဟုတ်ကကြတော့အဲ့ဒီကလာရဲစိတ်တကြစိတ်ပြည့်နေသူများတော့ကျွန်တော်လဲကိုယ်တိုင်ဂျုံခဲ့ရတာဆိုတော့အဲ့ဒီတွေ့ဂျုံလေးပေါ့နော်ပြန်ပြီးရေးပြီးတော့အားပေးထားတယ်တချို့ကလဲတက်တည်နေတဲ့သူတွေရှိရယ်ပေါ့နော်အဲ့လိုအရန်စိတ်တကြတဲ့သူတွေကိုလဲဒီလိုဖြစ်ခဲ့မှုတယ်ဆိုတော့အဲ့ဒါပြန်ပြီးခွန်အားပေးရယ်ဆောင်းပြအဲ piece ကကြတော့နောက်တစ်မျိုးပေါ့ piece ကကြတော့အဲ့လိုအလိုတက်တဲ့ခြင်းတွေပါရင်မရှိတော့ဘူးဆိုတဲ့အချိန်ကျမှဘဝကိုပြန်တိုးတက်ဖို့အတွက်ဘလို့ရုန်းကန်တယ်လဲဆိုတော့ဒုတိယအဆင့်ပေါ့နော်အဲ့လိုလေးရေးထားပါဗျာဟုတ်ကဲ့ပထမဆုံးထုတ်တဲ့တုတ်ကကျွန်တော်ဟာအုပ်ရည်3000ငွေရောင်းထားတယ်ဗျာဒုတိယတုတ်ကတော့ကျွန်တော်1000ငွေရောင်းထားတယ်ဗျာဟိုကျွန်တော်ကစာရေးဆရာလည်းမဟုတ်ဘူးဒါပေမဲ့ကိုရေးရဲ့စာအုပ်ကကျွန်တော်ပထမအုပ်1000လောက်ရောင်းရပါမလားဆိုပြီးတော့ဂျင်းတမမနဲ့ထုတ်တာပေါ့နော်ဒါပေမဲ့ပရီအော်ဒါမှာ2000ကျော်ရတယ်ဆိုအဲ့မှာမထူတော့ဆို3000ရိုက်လိုက်တာအရင်ရရင်နဲ့ဟိုလူတွေကဖတ်နဲ့အဆင်ပြေလာတော့အဲ့ဒါရိုက်နဲ့အခုဆိုနှစ်နှစ်တွင်းမှာ3000ခွဲလောက်ရောင်းသွားတာဒါပေမဲ့ကျွန်တော်လည်းစာအုပ်ထဲမှာရေးထားလေဒီနေရာတွေကကျွန်တော်ရဲ့အတွေ့အကြုံတွေပဲအတွေ့အကြုံတွေဆိုတော့အတွေ့အကြုံတွေကို sharing လုပ်ပေးရစာရေးဆရာလို့ပြောတာမဟုတ်ကိုကြီးကနေညီမလေးတို့ experience ပေးတဲ့ပုံစံမျိုးဆိုတော့ဟိုလူတွေဖတ်တဲ့သူတွေအတွက်လည်းအဆင်ပြေနောက်တစ်ချက်ကပို့ရောင်းရတဲ့အချက်ကကျွန်တော်ဒီအငွေတွေကိုကျွန်တော်မယူအကုန်လုံးကျွန်တော်လှူမယ်လို့စာရေးကပြောထားပြီးသားအဲ့အတွက်ကြောင့်ပို့ပြီးရောင်းရတယ်လို့ထင်ပါတယ်ဗျာ။စာအုပ်တော့ကျွန်တော်3000ခွဲရောင်းရတယ်။အဲ့အဲ့မှာကျွန်တော်တို့တုတ်ကို1000ဝန်းကျင်လောက်မြတ်တယ်။အဲ့တော့ကျတော့ I hope စာအုပ်မှာကျွန်တော်တို့က3400လောက်ရထားတယ်။ဒီ piece စာအုပ်မှာကျတော့ကျွန်တော်1000ခွဲရောင်းထားတယ်ဒီနှစ်တွင်းမှာပေါ့နော်။ဒါပေမဲ့ piece စာအုပ်ကျတော့ကျွန်တော်တို့ကအမြတ်ကို2000လောက်ကျန်အောင်လို့ကျွန်တော်တို့ကအစားတည်းကဈေးကိုနည်းနည်းလေးတင်ထားတယ်။အဲ့ဒီအတွက်ကျွန်တော်တို့ total ပေါင်းမှာကျွန်တော်အုပ်ရည်5000မှာကျွန်တော်တို့3900လောက်အမြတ်ရတယ်ဗျာ။ဟောဟောပေါ့အဲ့စာအုပ်5000ရောင်းရတဲ့3900ကျွန်တော်တို့ဟိုကလေးတွေပေါ့နော်ကျွန်တော်ဒီကိုဝင်ဆောင်နေဟိုမီးမဖွားနိုင်ဖြစ်တာပေါ့သူတို့ငွေကြေးခက်ခဲတော့တချို့ကျအိမ်မှာမွေးကြတယ်တချို့ကျလက်တယ်နဲ့မွေးကြတယ်အဲ့လိုလူတွေကိုကျွန်တော်တို့ကူညီပေးရဗျာတူကိုကျွန်တော်တို့နှစ်သိန်းနှုန်းနဲ့ကျွန်တော်တို့ကူညီပြီးမွေးပေးခဲ့တာအခုဆိုအဲ့စာအုပ်ကပတ်စံနဲ့ဆိုကလေးပေါင်းအယောက်350ကျွန်တော်တို့မွေးပေးနိုင်ခဲ့တယ်ဗျာအဲ့ဒါကျွန်တော်ကအရင်ဒီကိုဗစ်ဖြစ်တဲ့ကကျွန်တော်စာအုပ်တွေမထုတ်ခင်တည်းကကျွန်တော်အဲ့ဒီပေါ့ကိုဝင်ဆောင်နေဆေးရုံတွေမှာမတက်နိုင်လို့လမ်းမမှာမွေးနေဆုံးသွားကြတော့ကျွန်တော်တို့ကနိုင်တလောက်ဆိုတဲ့အဖွဲလေးကိုစပြီးဖွဲ့ခဲ့တယ်။ကျွန်တော်လူ၄ယောက်နဲ့ပဲစဖွဲ့အဖွဲပြီးတော့အဲ့ချိန်တော့ဆေးရုံတွေပိတ်ထားတော့ကြာကျွန်တော်တို့ကတက်ချင်တော့ပတ်စံချင်တော့တက်လို့မရဘူး။အဲ့တော့ကျွန်တော်တို့တွေကကျွန်တော်တို့အဖွဲလေးဖွဲ့ပြီးတော့အိမ်နေမှာလိုက်မွေးပေးတာ။မွေးပေးနေတယောက်စမွေးနှစ်ယောက်စမွေးနေစားတော့ကျွန်တော်ငွေနေပဲအကုန်မတီးခဲ့ရပါဘောနော်။ကျွန်တော်တို့ကတော့နိုင်တလောက်ဆိုတော့နိုင်တလောက်လေးပဲငါတို့ကူညီမယ်ဆိုရင်လည်းကူညီလာရင်လည်းဟိုနောက်ပိုင်းကျတော့တခြားလူတွေကပါဝိုင်းမီကူညီရဲကျမတို့လည်းတယောက်စာကူညီမယ်နှစ်ယောက်စာကူညီမယ်နဲ့နောက်ဆေးရုံတွေပြန်ဖွင့်တယ်အစိုးရဆေးရုံတွေလည်းဖွင့်တော့နောက်ပိုင်းကျတော့ကျွန်တော်ဒါလေးလှုပ်လက်စားနေဆိုဆက်လုပ်ရင်းနဲ့ကျွန်တော်အခုဆိုအားလုံးပေါင်းဒီ3နှစ်ပေါ့ရှိပြီပေါ့3နှစ်တည်းမှာကျွန်တော်ကလေးပေါင်း1250ကိုကျွန်တော်တို့မွေးပေးနိုင်ခဲ့တယ်ဗျအဲ့ charity လဲ run နေရဖြစ်တဲ့အတွက်ကျွန်တော်ဒီစာအုပ်တွေထွက်တဲ့အချိန်မှာကျတော့ဒီကျွန်တော်တို့မန်တိုင်းပြောရင်ကျွန်တော်တို့ brighter ငွေအလူလိုက်မခံဘူးဗျအဲ့တော့ကျွန်တော်ငွေနဲ့ပဲကျွန်တော်လားစင်ရတဲ့ငွေနဲ့လှူတယ်ပြီးတော့အဲ့လိုကျွန်တော် post တွေလို့လာလှူရဲသူရှိတယ်သူတို့ငွေနဲ့ကျွန်တော်လှူတယ်ဗျအဲ့မှာကျွန်တော်တို့ကကျွန်တော် idea ရပါလားဆိုငါစာအုပ်လေးတစ်ခုထုတ်လိုက်မယ်အဲ့ထုတ်လာတဲ့ငွေနဲ့ရောင်းရတဲ့ငွေနဲ့ငါဒါလေးကိုလေပတ်လိုက်ရင်ပို့ပြီးအဆင်ပြေမယ်ဆိုပြီးတွေးပြီးတော့စာအုပ်တို့စရေးတယ်အဲ့စာအုပ်ကလည်းစပြီးပေါက်သွားပါတော့ပေါက်သွားတော့အဲ့ဒီကလူငွေနဲ့ကျွန်တော်အခုဆို
ที่สาวนู้นก็ย้ายหันเลยรู้ได้คลีนี่ยาวตัวงาจะสีตัวอีกอย่างจนว่าแข่งจะจะรอพลุบยามีกูแต่ไหนนะกงเราไปเลยพี่ป้ามาเปลี่ยนมาเมียวเลยเนี่ยอะไรแบบจันนนี่อะคือจันนนี่สาวยีเดที่สาวผู้เรียนรู้ได้เดรู้ได้ตัวเลยกูว่าตัวเราความอินเทลรู้ละมั้งจันนนี่ยังไม่ชิวจันนนี่ลงงานเนี่ยจันนนี่เซ็นบีเนี่ยทิ้งไว้เลยจันนนี่ไม่รู้จริงสาเรียเลยที่ย้ายเรื่องไว้กงลงงาทิ้งอารมณ์ในตลอดรู้ไล่มาเสียเปียดหาละเปียดด้วยทิ้งไว้รู้ยังไม่ชิวจูมสูบยากูเราว่าเนี่ยเด็กคนนี้เราอย่าต้องเชื่อมาบ้าไปเลยแต่จันนนี่รู้ใช่ไม่ชิวကျွန်တော်မှာတင်းမေးပေါ်မှာကျွန်တော်လိုချင်သေးမရှိဘူးစားဥရောင်းမိရတဲ့ပတ်စံပေါ်မှာကျွန်တော်စားချင်သေးလည်းမရှိဘူးကျွန်တော်လုပ်ငန်းနေလည်းကျွန်တော်အဆင်ပြေကျွန်တော်ခံယူလာကြတော့ကိုတက်နိုင်တာကိုခက်ခဲတဲ့သူတွေကိုလှုပ်ပေးလိုက်အဲ့လိုလှုပ်ပေးခြင်းအပြင်ကျွန်တော်တစ်ဖက်မှာကျွန်တော်အဲ့လိုကျွန်တော်အကျိုးပေးပြီးကျွန်တော်လုပ်ငန်းတွေပြန်အဆင်ပြေမယ်လို့ပဲကျွန်တော်ယုံကြည်ထားတယ်အဲ့ယုံကြည်ရတဲ့အတိုင်းလည်းကျွန်တော်ဘဝအဲ့လုပ်ငန်းရဲ့3နှစ်ရနဲ့ခုနဲ့ဆိုတခြားသည်ဖြစ်နေကျွန်တော်အများကြီးအဆင်ပြေလာပါဘောနော်အဲ့ဒီနှစ်ကောင်မှာ love ဆိုတဲ့တော့ထွက်မယ်ဗျအဲ့ဒါတော့ဟိုပေါ့အချက်အကျောင်းမဟုတ်ဘူးလူတွေကမိမိကိုယ်ကိုတည်းသူတပတ်ကိုပို့ချစ်တတ်ကြတယ်အဲ့ဒါမျိုးကိုမဖြစ်စေချင်လို့မိမိကိုယ်ကိုယဉ်ချစ်မဲ့အကြောင်းကိုကျွန်တော် article လေးရေးထားရှိတယ်အဲ့အဲ့ဒါလေးတွေကျွန်တော်တုံးထပ်ထွက်ဖို့ရှိတယ်အဲ့ရရငွေလဲဒီတော့ဒီနိုင်သလောက်တက်ပဲဖြစ်မှာဗျကျွန်တော်လဲဟိုပေါ့အဲ့ဒါလေးလဲရောင်းရမယ်လို့တော့မျှော်လင့်ပါတယ်ဟောနောက်တော့ကကျွန်တော်ဒီ November လောက်ထွက်မှာဗျကျွန်တော်စောက်ကိုမွေးနေ့ဆိုရင်ထွက်တာပေါ့နော်မနေ့ကလည်းမွေးနေ့မှာထွက်တယ်ဒီနေ့လည်း November 19ဆိုရင်ကျွန်တော်ဒီတုံးထွက်ဖို့ရှိရဗျစောက်ကမနေ့ကတည်းကပြီးနေပြီဒါပေမဲ့တနေ့ဆောင်ပြီးမှအခုမှထုတ်လိုက်ပေါ့ဗျာအတိကတော့ hope နဲ့ business ကိုအားပေးခဲ့တဲ့သူတွေကိုလည်းကျေးဇူးတင်တယ် online ကနေပြီးကျွန်တော်စောက်ဟိုဝယ်မဖတ်နိုင်သည့်တိုင်အောင်အားပေးနေတဲ့သူတွေလည်းတကယ်လည်းကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ဟိုကျွန်တော်တို့ဘာမှမဟုတ်တဲ့လူစာရေးဆရာတယောက်မဟုတ်တဲ့လူရေးတဲ့စာတွေကိုဒီလိုအားပေးရတဲ့လည်းကျေးဇူးတင်တယ်ဟိုပေါ့စောက်တွေဒီလောက်ရောင်းရတယ်ဆိုတာဒါကျွန်တော်တို့တကယ်ဝမ်းသာပါတယ်ကိုဘာမှမဟုတ်တဲ့လူတယောက်ရေးရစာတွေပြဒီလောက်ဟိုအုပ်ရေး9000လောက်ရောင်းရတယ်ဆိုတာဒါ shock လေးနော်အဲ့တော့ကျွန်တော်စာရေးကောင်းလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ပေါ့နော်အလူငွေအတွက်ပဲဝယ်တာဖြစ်ဖြစ်ကျွန်တော်ကဟိုတကယ်ကျေးဇူးတင်ပါတယ်ပြီးတော့နောက်တော့လည်းထွက်ပေါင်းမယ်အဲ့ဒီရရတဲ့အကျိုးမြတ်လည်းကျွန်တော်မယူပါဘူးအဲကျွန်တော်ဒီလိုပြန်ပြီးပဲအခုလိုမျိုးကလေးတွေမွေးဖို့အတွက်လှူပေးမှာပါအဲ့တော့အဲ့စာအုပ်လေးကိုလည်းအားပေးဖို့ကျွန်တော်ပြောချင်ပါတယ်ဗျအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျဟုတ်